လာမယ့်အော်တိုဘာလမှာကိုရိုနာဗိုင်းရပ်စ်ကာကွယ်ဆေးတွေထိုးပေးဖို့ဂျမ合いအာနာဝန်တွေကစားပြေနေပြီလို့ရုရှားဂျမ合いဝင်းကြီးမခိုက်မာရက်ကိုကပြောပါရတယ်။ဝင်းကြီးအဆိုအရကာကွယ်ဆေးအရင်ဆုံးထိုးပေးမဲ့သူတွေကဆရာဝန်တွေနဲ့ကျောင်းဆရာဆရာမတွေလို့သိရပါရတယ်။ရုရှားနိုင်ငံကအောက်ဂုတ်လလယ်မှာကမ္ဘာပထမဆုံးကိုဗစ် -19 ကာကွယ်ဆေးထုတ်နိုင်မှုပြနေတယ်။ ဩဂုတ်လ7ရက်နေ့မှာမဟုတ်အစ်ထက်သောပြီးကာကွယ်ရေးအပရုလုပ်ဖို့စူးစားနေတယ်လို့ရုရှားအနာဝိုင်တွေကမကြသေးခင်ကမှစီအန်အန်သတင်းဌာနကိုပြောထားပါဗါတယ်။ကာကွယ်ရေးကိုမော်စကိုမြို့အခြေစိုက်ဂူဆန်ယောဂာနဲ့အนุဇီဝဗေဒဆန်ယာသံတမတအဖွဲ့အစည်းဖြစ်တဲ့ကမာလီယာအင်စတီကျူကနေထုတ်လုံနေတာဖြစ်ပါတယ်။ဒါပေမဲ့ရုရှားနိုင်ငံဟာ၎င်းတို့ရဲ့ကာကွယ်ရေးစမ်းသပ်နေမှုနဲ့ပတ်သက်လို့မြေတီတိတ်ပံအထောက်အားတွေးရှိချက်မှမထုတ်ပြန်တဲ့အတွက်ရုရှားကာကွယ်ရေးရဲ့ဗီကင်မှုနဲ့ထိရောက်မှုအပိုင်းကတန်ရာဖြစ်เสียရာရှိနေပါတယ်။ American ကူးဆက်ယောဂဆိုင်ရာထိတ်တန်းကြံ့ကျင်သူဒေါက်တာအန်တိုနီဖော်စီကတော့အမေရိကန်မှာအခုနှစ်ကောင်မှာဘေးကင်းထရောက်တဲ့ကာကွယ်ဆေးထွက်လာနိုင်လို့တဲ့အမေရိကန်ထက်ဆိုဗီကာကွယ်ဆေးထွက်လာမယ်ဆိုတာသူမယုံဘူးလို့ပြောနေပါဗျ။ဒီကဘာလုံးမှာကိုဗစ် -19 အတွက်စမ်းသပ်နေတဲ့ကာကွယ်ဆေးအမျိုးအောက်150ကြော်ရှိပြီးလူမှာစမ်းသပ်နေတဲ့ကာကွယ်ဆေးကအမျိုးအောက်20ကြော်ရှိနေပါတယ်။ရုရှားဂျမိုင်ဝန်ကြီးကသူတို့ကာကွယ်ဆေးဟာလူနဲ့စမ်းသပ်တဲ့အဆင့်တွေပြီးလို့မှတ်ပုံတင်ဖို့ပြင်နေပြီလို့ဆိုပါတယ်။ American, Canada နဲ့ Britain သူတေသနာဌာခွဲခန်းတွေမှာရှိတဲ့ကာကွယ်ရေးထုတ်လုတ်နေမှုလျှို့ဝှက်ချက်တွေကိုခိုးဖို့ Russia Spy တွေက Hack လုပ်ခဲ့တယ်။ Hack ကအဖွဲဟာ Russia ထောက်လဲရေး Agency နဲ့ပတ်သက်နေတာ95ရာခိုင်နှုန်းအထက်တည်ကြားရလို့ Britain ဘက်ကဇိုင်းလာရဲကစွပ်စွဲခဲ့ပါတယ်။ Russia ဘက်ကတော့ငြင်းဆန်နေပါတယ်။ဒါ့အပြင် Russia သမ္မတ Vladimir Putin အပါအဝင်နိုင်ငံကြီးနေစီးပွားရေးအထက်တန်းလွှာတွေကပုတ်ကိုတွေကိုကာကွယ်ရေးထိုးဖीထားတယ်ဆိုတဲ့သတင်းတွေကိုလည်း Russia ဘက်ကငြင်းထားပါတယ်။